Squid Game ရုပ်ရှင်ဆိုလို့ရှိရင်အခုဒီဗီဒီယိုကိုကြည့်နေတဲ့လူငယ်သိပါလိမ့်မယ်ကျွန်တော်ကိုယ်တိုင်လည်းလွန်ခဲ့တဲ့ရက်အနည်းငယ်တုန်းကမှဒီ Squid Game ရုပ်ရှင်ကိုကျွန်တော်ရဲ့မိသားစုနဲ့အတူတူတနေ့ကုန်နေပါကြည့်လိုက်ပါတယ်ဒီဇာတ်ကားရဲ့အခြေခံကတော့တောင်ကိုရီးယားနိုင်ငံမှာကလေးတွေကစားတဲ့ game လေးတွေကိုတကယ်အကျွေးနွန်နစ်နေတဲ့လူကြီးတွေကိုအသက်နဲ့ရင်းပြီးတော့ကစားခိုင်းတဲ့ game တစ်ခုဖြစ်ပါတယ်အရန်ကိုဆွဲဆောင်မှုကောင်းပြီးတော့မှအရန်ကြည့်လို့ကောင်းတဲ့ရုပ်ရှင်တစ်ခုဖြစ်ပါတယ်ကျွန်တော်တွေမကပါဘူးကမ္ဘာပေါ်မှာရှိတဲ့လူတော်တော်များများကဒီဇာတ်ကားကိုဒီရုပ်ရှင်ကိုကြိုက်ကြပါတယ် IMDb rating ကလည်း 8.1 တိအောင်ရပြီးတော့မှဒီဇာတ်ကားရိုက်ကူးဖို့အတွက်ဒေါ်လာ21တန်းသုံးစွဲခဲ့ပါတယ်ဒါပေမဲ့ပြန်ရတဲ့အမြတ်ငွေကတော့ဒေါ်လာတန်ပေါင်း1450ဖြစ်ပါတယ်အဲ့ဒီတော့တော်တော်ကြီးကိုအခြေအနေကောင်းတဲ့ရုပ်ရှင်တစ်ခုဖြစ်ပါတယ် Netflix series တစ်ခုလည်းဖြစ်ပါတယ်ဒါရိုက်တာကတော့ကျွန်တော်တို့လိုပဲအာရှသားတစ်ယောက်ဖြစ်ပါတယ်တောင်ကိုရီးယားနိုင်ငံသားတစ်ယောက်ဖြစ်ပါတယ်ကျွန်တော်ကတော့ life coach တစ်ယောက်ဖြစ်တဲ့လျောက်ဒီရုပ်ရှင်ကိုကြည့်နေရင်းနဲ့ကျွန်တော်လူငယ်တွေအတွက်ကိုသင်ခန်းစာတွေကျွန်တော်ယူနေပါတယ်ဒီ Squid Game ရုပ်ရှင်တွေကနေပြီးတော့ကျွန်တော်သင်ခန်းစာ9ခုရလိုက်ပါတယ်အဲ့ဒီသင်ခန်းစာကလည်းအခုဒီဗီဒီယိုကိုကြည့်နေတဲ့လူငယ်တို့ကအရန်ကိုအရေးကြီးမဲ့သင်ခန်းစာ9ခုပါနောက်ဆုံးတစ်ခုကတော့တကယ်ကိုသိထားရမယ့်အရာဖြစ်တဲ့အတွက်ဒီဗီဒီယိုကိုအဆုံးထိအောင်ကြည့်ပေးပါကျွန်တော်တော့ကိုညံလင်းအောင်မှာ future coach and trainer တယောက်ဖြစ်ပါတယ်ဒီစကားရဲ့အခြေခံကတော့အကျွေးနွန်နစ်နေတဲ့သူတွေကို game တွေကစားခိုင်းတာပါအဲ့ဒီ game တွေကလည်း clay game တွေဖြစ်တယ်ဒီ game ကိုအောင်မြင်တဲ့သူတယောက်ဒီဒေါ်လာဘီလီယံနဲ့ချီတဲ့ငွေတွေရမှာပါအဲ့တော့ကျွန်တော်ရလိုက်တဲ့နံပါတ်1 lesson တခုကဘာလဲဆိုတော့တဲ့အခုဆုံးဖြတ်ချက်ချတာတွေဒီအခုလှုပ်ဆောင်နေတာတွေဒီအနာဂတ်အတွက်အကြီးအကျယ်ထိရောက်မှုရှိပါတယ်တဲ့အခုကိုဟာ clay game လေးတွေစော့နေတယ်အဲ့ဒီ clay game လေးတွေကလည်းအသက်နဲ့ရင်းပြီးတော့စော့နေတယ်အဲ့ဒီ game တွေအောင်သွားတယ်ဆိုလို့ရှိရင်ကိုယ့်ရဲ့ရမယ့်စုတစိတ်ကိုရမယ့်စုဒီဒေါ်လာတန်ပေါင်းများစွာရှိပါတယ်တန်ထောင်ပေါင်းများစွာရှိပါတယ်တဲ့ဆိုတော့ဒီဗီဒီယိုကြည့်နေတဲ့လူငယ်လေးနေစာတူဝလုံနေတဲ့အလုပ်ကလေးတွေဆုံးဖြတ်ချက်တွေအဲ့ဒါတွေဒီကိုယ့်ရဲ့အနာဂတ်အတွက်ဖြစ်ပါတယ်တဲ့အဲ့တော့ကိုဟာကောင်းတဲ့ဆုံးဖြတ်ချက်တွေကောင်းတဲ့အလုပ်တွေလုပ်မယ်ဆိုလို့ရှိရင်တေးသေးလေးတွေလုပ်သွားပြီမဲ့ကိုရမယ့်စုတစိတ်ဒီဒေါ်လာထောင်ချီတဲ့တန်ပေါင်းထောင်ချီတဲ့ငွေတွေဖြစ်နိုင်ပါတယ်ဒါကနံပါတ်1ပါနံပါတ်2ကတော့ဒီရုပ်ရှင်ဇာတ်ကားထဲမှာအဓိကဇက်ဆောင်မင်းသားရဲ့နံပါတ်ဒီ456ဖြစ်ပါတယ်456ဆိုတာဒီ game ကစားမဲ့လူတွေတစ်ဖွဲ့လုံးရဲ့နောက်ဆုံးနံပါတ်ဖြစ်ပါတယ်အဲ့တော့နံပါတ်2လေးလာသိယုံမှုရလိုက်တာကဘာလဲဆိုတော့ကိုဟာနောက်ဆုံးကိုရောက်နေတယ်ဆိုတာကတဲ့အဆိုးဆုံးဖြစ်နေတယ်လို့ဆိုလိုတာမဟုတ်ပါဘူးမင်းသားဒီသူ့ရဲ့နံပါတ်ဒီ456ဖြစ်တယ်နောက်ဆုံးနံပါတ်ဖြစ်ပေမဲ့သူဟာဘီလီယံနဲ့ချီတဲ့ငွေတွေရဲ့စုတွေကိုသူရယူနိုင်ခဲ့ပါတယ်အဲ့တော့ဒီဗီဒီယိုကြည့်နေတဲ့လူငယ်ဟာ industry တစ်ခုနေရာတစ်ခုမှာနောက်ဆုံးကိုခဏရောက်နေတယ်ဆိုတာကအဆိုးဆုံးဖြစ်နေတယ်လို့ပြောတာမဟုတ်ပါဘူးစူးစမ်းမယ်ဆိုလို့ရှိရင်ပထမဦးဆုံးနံပါတ်1ရောက်နေတဲ့လူထက်ကိုပို့ပြီးတော့ရှေ့ရောက်သွားနိုင်ပါတယ်နံပါတ်3လေးလာခွင့်ရလိုက်တဲ့အရာကတော့ဘာလဲဆိုတော့ကျွန်တော်တို့တွေဘဝဆိုတာပြိုင်ပွဲမဟုတ်ပါဘူးလူတိုင်းမှာသူတို့ရဲ့ဘန်းနိုင်တွေကိုရောက်အောင်သွားနိုင်မှုသူတို့ရဲ့မတူညီတဲ့ခြေလှမ်းတွေရှိပါတယ်ဒီဗီဒီယိုကြည့်နေတဲ့လူငယ်မှာလည်းကိုဘဝရဲ့ဘန်းနိုင်ကိုရောက်ဖို့အတွက်ကို့မှာတခြားလူတွေနဲ့မတူတဲ့ခြေလှမ်းတွေရှိပါလိမ့်မယ်ကျွန်တော်တို့ဘဝတွေဟာပြိုင်ပွဲဝင်နေတာမဟုတ်ပါဘူးနံပါတ်4သင်ခန်းစာကတော့ကျွန်တော်တို့သေးငယ်တွေဆိုပြီးတော့သေးငယ်တဲ့အရာသေးငယ်တဲ့လူတွေကိုအထင်မသေးလိုက်ပါနဲ့ဒီစကားထဲမှာအင်မတန်တန်မာတဲ့ယောက်ျားကြီးတယောက်ဟာမိန်းမတယောက်ကိုအထင်သေးအမြင်သေးဆက်ဆံလိုက်ပါတယ်ဆက်ဆံလိုက်တဲ့အခါမှာဒီအမျိုးသမီးဟာအရန်ကိုဒေါသထွက်သွားပြီးတော့မှခုနကတန်မာတဲ့ယောက်ျားကြီးကိုသူ့ရဲ့အသက်နဲ့ရင်းပြီးတော့လှုပ်ချန်သွားပါတယ်ပြောချင်တာကကျွန်တော်တို့ဘဝတွေမှာလည်းဒီတိုင်းပါပဲအဲ့တော့သေးငယ်တယ်သူကငါ့ကိုဘာမှဒုက္ခမပေးနိုင်တော့ပါဘူးဆိုပြီးတော့သူ့ကိုဒုက္ခပေးလိုက်တဲ့အခါမှာကိုယ့်ကိုပြန်ပြီးတော့ဒုက္ခပေးတာမျိုးတွေဖြစ်နိုင်ပါတယ်အဲ့တော့သေးငယ်တယ်ဆိုပြီးတော့အထင်မသေးပါနဲ့နံပါတ်5သင်ခန်းစာကတော့ဘာလဲဆိုတော့ကျွန်တော်တို့အစကိုကောင်းကောင်းမွန်မွန်စလိုက်တယ်ဒါပေမဲ့ကောင်းမွန်တဲ့မဟာဗျူဟာမရှိဘူးဆိုလို့ရှိရင်ရှုံးနေခြင်းစီကိုဥတီသွားနိုင်ပါတယ်တဲ့ပြောချင်တာကကိုကစလိုက်တယ်အချိန်ကောင်းခါကောင်းတော့စလိုက်တယ်ဒါပေမဲ့
ကိုယ့်ရဲ့ပန်းနိုင်ကိုရောက်ဖို့အတွက်ဗျူဟာကောင်းကောင်းမရှိဘူးဆိုလို့ရှိရင်တော့သေချာပေါ့ကိုဟာရှုံးနှိမ့်မှုကိုဥတည်နေပါလိမ့်မယ်တဲ့အဲ့တော့ပြောချင်တာဒီအခုဒီဗီဒီယိုကြည့်နေတဲ့လူငယ်ဘာပဲလုပ်လို့အခုချက်ချင်းစလို့ရတယ်ဒါပေမဲ့ strategy ဆွဲဖို့တော့လိုတယ်မဟာဗျူဟာဆွဲဖို့တော့လိုတယ်အဲ့တော့မဟာဗျူဟာဆွဲပါနံပါတ်6သင်ခန်းစာကတော့ဘာလဲဆိုတော့အခုဒီ Squid Game ရုပ်ရှင်လေးမှာလူရာပေါင်းများစွာသည် game တစ်ခုကိုအတူတူစော့ကြတယ်ရှုံးသွားတဲ့လူတွေဒီသေဒဏ်ပေးခံရတယ်ထွက်လိုက်ရတယ်အဲ့တော့ကျွန်တော်တို့ကအကယ်၍အခုကိုကဒီ game ကိုစော့နေတယ်ဒီ game ကိုစော့နေတဲ့ကာလအတွင်းမှာကိုကရှုံးနေတယ်လို့ထင်ရင် view ဟာကိုပဲပြောင်းရမှာပန်းတိုင်ကိုပြောင်းရမှာမဟုတ်ဘူးအဲ့တော့ရှုံးနေရင် view ဟာပဲပြောင်းမှာပန်းတိုင်မပြောင်းပါနဲ့ဒီဗီဒီယိုကြည့်နေလူငယ်မှာဘဝရည်မှန်းချက်ပန်းတိုင်ရှိပါလိမ့်မယ်အဲ့ဒီပန်းတိုင်ကိုအရောက်သွားနေတဲ့အခါမှာရှုံးနေသွားတယ်ဆိုပါစို့အဲ့ဒီပန်းတိုင်ကိုမပြောင်းပါနဲ့ကိုအခုအဲ့ဒီပန်းတိုင်ကိုသွားနေတဲ့ view ဟာကိုပဲပြောင်းပါနောက်ဆုံးနဲ့အရေးကြီးဆုံးနံပါတ်9တစ်ချက်ကတော့ဘာလဲဆိုတော့တည်ငြိမ်ပါဒီရုပ်ရှင်ဇာတ်ကားထဲမှာပါတဲ့ game ကစားရတဲ့လူတွေဒီအကုန်လုံးဟာအကျွေးနုံနစ်နေတဲ့လူကြီးတွေဖြစ်ပါတယ်သူတို့ကိုကျွန်တော်တို့ကလေး game လေးတွေကစားခိုင်းလိုက်ပါတယ်သူတို့ဟာအသက်နဲ့ရင်းပြီးတော့ကစားရတာဖြစ်တဲ့အတွက်အားလုံးဟာမတီမငြိမ်စိတ်လှုပ်ရှားနေပါတယ်အကယ်၍သူတို့ကိုရော့မင်းတို့ကြိုက်တယ်လို့ကစားကြကွာမင်းတို့ကြိုက်တယ်လို့စော့ကြကွာဆိုလို့ရှိရင်သူတို့ဟာတာလှုပ်ပြီးတော့မှစော့ပါလိမ့်မယ်ဒါပေမဲ့အသက်နဲ့ရင်းပြီးတော့စော့ခိုင်းလိုက်တဲ့အချိန်မှာသူတို့တုံလှုပ်လာပါတယ်အဲ့တော့တုံလှုပ်လေလေမတီမငြိမ်ဖြစ်လေလေသူတို့ရဲ့ရှုံးနိုင်ခြင်းကများလေလေဖြစ်ပါတယ်ဒီတော့ဒီဗီဒီယိုကြည့်တဲ့လူငယ်ကိုကျွန်တော်ကဘာပြောချင်တာလဲဆိုတော့တည်ငြိမ်ပါကိုဘလို့အနေထားမျိုးကိုပဲရောက်ရောက်ဘလို့ဒုက္ခမျိုးနဲ့ပဲကြုံတွေ့နေပါစေတည်ငြိမ်ပါ calm down ကျွန်တော်ကိုယ်တိုင်လည်းတည်ငြိမ်မှုစ조사နေပါတယ်ဒါတောင်မှတစ်ခါလေးအခက်ခဲတွေနဲ့တွေ့တဲ့အခါမှာဒေါသဖြစ်စရာတွေစိတ်တိုစရာတွေစိတ်ညစ်စရာတွေနဲ့တွေ့တဲ့အခါမှာမတည်မငြိမ်ဖြစ်တာမျိုးတွေလည်းရှိပါတယ်အဲ့တော့ကျွန်တော်ကိုယ်တိုင်လည်းတည်ငြိမ်ဖို့စ조사နေပါတယ်ဒါကတော့ကျွန်တော်တို့ Squid Game ရုပ်ရှင်တွေကနေပြီးတော့ရတဲ့သင်ခန်းစာ9ခုဖြစ်ပါတယ်အခုဒီဗီဒီယိုကြည့်နေတဲ့လူငယ်ရော Squid Game ရုပ်ရှင်ကြည့်ပြီးပြီလားကြည့်ပြီးပြီဆိုလို့ရှိရင်တော့လူငယ်ရောဒီရုပ်ရှင်ဇာတ်ကားတွေကနေပြီးတော့ဘာလေးလာသင်ယူခွင့်နေရလိုက်ပါလဲကိုလေးလာသင်ယူခွင့်ရလိုက်တာကို comment မှာရေးပြပါဦးဒါမှကိုဘာတွေရလိုက်တယ်လဲဆိုတာကိုယ့်ရဲ့သင်ငယ်ချင်းတွေသိရှိနားလည်နိုင်မှာဖြစ်ပါတယ်ဒီအကြောင်းအရာတွေကနေပြီးတော့ဒီဗီဒီယိုကိုကြည့်နေတဲ့လူငယ်တို့အကျိုးတစုံတရာရလိမ့်မယ်လို့ထင်ပါတယ်ဒီဗီဒီယိုကိုဆုံးထအောင်ကြည့်ပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တော့ကိုညံလင်းအောင်ပါခင်ဗျာ